สวัสดีค่ะ ကြည့်လိုက်တာနဲ့ကြာထမင်းနဲ့အနံနဲ့ကဝင်းနေရပဲချေဘောဆမ်းမွေးအမြင့်ဆုံးဆန်လေးနဲ့ချက်ထားတာအရင်ကောင်းလို့ကောင်းတယ်ဗီဒီယိုလေးကိုဖတ်ကြည့်ဖို့မင်းကဒီလိုကြည့်နေရပြည်သူများအားလုံးပဲမင်္ဂလာပါရှင်အခုသူကမြောက်ကလာဝေပါကြီးလမ်းမှာရှိရတာညရက်ွက်ထဲကရွှေဘိုသူအဟာရပြည့်တမှုနဲ့ထမင်းဆိုင်ကိုရောက်နေတာပါဒီနေ့ဒီမှာဆိုလို့ရှိရင်လဲစတူတီတာကျွေးနေရပေါ့နော်7နာရီတည်းအစာကျွေးရလို့လည်းသိရတယ်နောက်မှဆိုရီတန်းစနေတာအများကြီးပဲဒါအလူရှင်တွေလည်းရှိတယ်လူတန်းကြရလည်းသိရပါပေါ့နော်အဲ့တော့အင်တာဗျူးလေးနည်းနည်းသွားမိစီလဲဆက်ပြီးလိုက်ကြည့်ပြပါနော်အန်တီမင်္ဂလာပါမင်္ဂလာပါသမီးဟုတ်ကဲ့ပါအန်တီဆိုအန်တီပြောတတ်တယ်လို့ပြောရရင်တော့အားလုံးအဆင်ပြေတယ်ဘာလို့လဲဆိုတော့ကုန်စင်းလုံးကြီးနေတဲ့အချိန်မှာဒီလိုလေးလှုပ်ပြီးတော့လေဟိုပြောရရင်တော့လူတွေခုနှစ်ရသားသမီးတွေအားလုံးစိတ်ချမ်းသာပြီးတော့အဆင်ပြေတယ်လို့စဝါဒီကအရန်ဝမ်းတာပဲသူများခုနှစ်ရသားသမီးအကုန်လုံးဝါလို့လေဟုတ်ကဲ့ပါဒီအရန်ကိုဝမ်းတာဘာဘာကိုဘေးဖြစ်တာ9လရှိအော်ဟုတ်ကဲ့ပါခုဘာထူထူထောင်ထောင်ဖြစ်နေဟုတ်ကဲ့ဟုတ်တယ်ကြီးရွယ်ဦးတွေအစားနဲ့မတော့နိုင်တဲ့လူစေတနာထားပြီးတော့လှူတဲ့အတွက်ဘာယေရှုတင်တယ်မြေတားလည်းပို့အန်တီရွယ်ချက်ကအခြေခံလူဒန်းစားတွေပေါ့နော်အခြေခံလူဒန်းစားတွေရဲ့အသက်ကြီးရဲ့အဖိုးဖွားတွေရဲ့ကီလာနာတွေရဲ့နောက်ကျော်တော့နောက်ခံမရှိတဲ့တာကတာတော့သမီးကမရှိတဲ့အဖိုးဖွားတွေအဲ့အတွက်ရွယ်တာပါအန်တီကပေါ့အိတ်ချက်ကလေးချက်တာပေါ့နောက်ဆန်ရကြတော့လေအန်တီကိုယ်တိုင်ရောင်းနေရွှေဘူးသူရွှေဘူးပေါ့ဆန်မှုဆန်လေးကိုချက်တယ်နေတိုင်းအဲ့ဒါပဲချက်တာဒီနေ့ကတော့ကျက်စီတမင်းချက်တာအဲ့ဒါလည်းအန်ဒီကိုယ်တိုင်ချက်တာအဲ့ကျက်စီတမင်းကလည်းအန်ဒီရောင်းနေတဲ့ရွှေဘောဆမ်းမွေးအမြင့်ဆုံးဆန်လေးနဲ့ချက်ထားတာနောက်တစ်ခါစီကြတော့လည်းစုံစီကိုသုံးတာအဲ့လည်းကို့အိမ်ကပဲထွက်တာအဲ့စုံစီကိုသုံးထားတယ်ဟင်းညုံမုံတကြားချက်သားမုံအဲ့ကျမရဲ့အတွက်ထောက်ကူမပြုတဲ့ဟာတွေပေါ့အဲ့ဒါတွေမသုံးဘူးနောက်ကကို့အိမ်စားတယ်လို့ကို့စားတယ်လို့ချက်တာကိုလည်းဒီတရစားတာတပွဲ900မှန်တယ်ဒါပေမဲ့ထဲနိုင်တဲ့သူတွေကနေဝိုင်းဝင်းပြီးတော့ဒီမထဲနိုင်တဲ့သူတွေကိုစားဖို့ရအတွက်ဝိုင်းဝင်းပြီးတော့ဖိမပြီးတော့တွဲခေါ်သွားတဲ့အစီအစဉ်လေးပါကဲဘရစ်တီဒါကတော့900တဲ့ကျက်စီထမင်းပေါ့နော်ဒါကျက်စီထမင်းကအခုကြည့်လိုက်တာနဲ့ကျက်ထမင်းနဲ့အနံ့လေးကမွေးနေရပဲဒီမှာဒီထက်မှအဲကျက်သားတော့အကြီးပါတယ်ကျတာတော့အကြီးပဲဒါတယောက်တဒုံးလေးနဲ့တော့ထည့်ပြရပါတော့ပြီးသွားရင်ဟင်းကြိုပေါ့နော်ဒါမုံလာဥမုံလာဥပါတယ်ဘူးဒီပါတယ်ဟင်းကြိုလေးပေါ့နော်ပူပူလေးဟင်းကိုဟင်းကြိုပူပူလေးပေါ့နော်ပြီးတော့ငပိကျော်နောက်ပြီးမှတခါသီးပေါ့နော်ဒါတို့ကြရည်လည်းပြီးထားတယ်ဆိုတော့အဲ့တော့ဒီစကြည့်လိုက်ပေါ့နော်ငပိကျော်လေးကလေအရန်စလို့ကောင်းတယ်သူကပြီးတော့ဒီငမင်းချောက်ကိုငချောက်ကိုထောင်းပြီးတော့ကြော်ထားပါပေါ့နော်ငပိကျော်လောက်ထားဆိုတော့ဆက်ဆက်လေးနဲ့တော်တော်စလို့ကောင်းတယ်ဟင်းရင်လေးကလည်းကောင်းလိုက်တာဒါမုံလာဥလေးတွေဆိုရလေမုံလာဥမှာလုံးဝအလုံးကြီးကြီးတွေထည့်ပြီးတော့သီးပေးထားကွာအဲ့တော့ပုံမှန်ဆိုလို့ရှိရင်မပျော်လဲမပျော်ပါဘူးဒီမုံလာဥအဖက်လိုက်တိုင်းစားလို့ရတယ်ညှို့ကောင်းပောက်ထားတယ်ရန်ကောင်ကဲဒီနေ့သူစားခဲ့တဲ့ကျက်စီထမင်း900တန်းဆိုအရန်စားကောင်းနေပြီးတော့သူကအဟာရပြည့်အောင်ရင်ကျမကြီးနဲ့ညီညွတ်အောင်လေသူကချက်ပေးထားဆိုအချုံမုံတွေပိုင်းဆိုလည်းမတုံးကွာတကယ်ကျမကြီးနဲ့ညီညွတ်အောင်ချက်ပေးထားတာဒါဆိုင်ရှင်အန်တီရဲ့လက်ရောင်နော်သူရဲ့ကိုယ်တိုင်လက်ရာလေးပါပြီးတော့ဆန်ဆိုလို့ရှိရင်လည်းဒီဆန်တအိတ်ကို9000ကျော်တန်းလောက်ရှိတယ်ဒီရွှေဘူသူပေါ်ဆန်မွေးဆန်အောင်မှတုံးပေးထားပါဘောနော်တကယ်ကိုစေတနာပပနဲ့ကုသိုလ်ဖြစ်ပြုလုပ်ပေးထားပါဘောနော်အဲ့တော့လာစားတဲ့သူတွေအနေနဲ့ဆိုလို့ရှိရင်လည်းတပွဲ900ပေးပြီးတော့စားလို့ရတယ်လို့ကိုနိုင်တဲ့လောက်အလူငွေလေးထည့်သွားပြီးတော့လည်းဒါစားလို့ရရယ်ပေါ့နော်အဲ့မပါလာတဲ့လူတွေအနေနဲ့ကတော့ဒါထည့်စရာတော့မလိုဘောနော်အဲ့တော့ကိုနိုင်တဲ့လောက်အလူငွေလေးပေါဝင်ထူတိုင်းနဲ့လာစားလို့ရပါတယ်လို့ပြီးတော့ next foodie အနေနဲ့ဆိုလို့ရှိရင်လည်းဒါရိုက်ပေးရတဲ့ရည်ရွယ်ချက်ကဒီလိုမျိုးနယ်ဒါညွန်းနယ်တိုင်းပါပေါ့နော်ဒီလိုစိုက်မျိုးလေးတွေပုံမူပြီးတော့များပေါ်လာစေဖို့လည်းရည်ရွယ်ပါတယ်ပြီးတော့အလူရှင်တွေလည်းများရဖို့အတွက်လည်းညွှန်းလင်းပါတယ်ရှင်အဲ့တော့နောက်ထပ် next foodie show တွေမှာဘယ်လိုရိုက်တော့မလဲဆိုတာပြည်သူများအားလုံးကဆက်ပြီးတော့စောင့်ကြည့်ပေးပါတော့နော်အားလုံးပဲကြာကြာ That's all withdraw I won't make it